အားလုံးပဲမင်္ဂလာပါခင်ဗျာပြီးခဲ့တဲ့သင်ခန်းစာမှာကျွန်တော်တို့ကဘာလုပ်တာလဲဆိုတော့tag တွေအကြောင်းပြောရဲပြီးတော့ attributes တွေအကြောင်းပြောရဲ element တွေအကြောင်းပြောရဲနော်အဲ့တော့ပြီးခဲ့တဲ့သင်ခန်းစာမှာ tag အကြောင်းကိုဒီလိုမိတ်ဆက်ရုံပဲမိတ်ဆက်ခဲ့ရတာအဲ့ဒီမှာ h1 ဆိုရင် tag နော် p ဆိုရင် p tag ပေါ့ h1 ဆိုရင် h1 tag ဆိုပြီးပြပြခဲ့ရနော်အခုဒီသင်ခန်းစာမှာလည်း tag အကြောင်းကိုနည်းနည်းလေးဆက်ပြီးပြောမယ်နော်အခုဒီသင်ခန်းစာမှာပြပြမယ့် tag ကကြတော့ဘာလဲဆိုတော့ဒီ tag စာသားလေးဒီအထဲထဲမှာရှိတဲ့ဒီစာသားလေးတွေကိုနော်ဒီ CSS ကကိုမတင်ရသေးဆိုတော့ CSS ရဲ့အခုအညီမပါဘဲနဲ့ HTML ကနေပြီးတော့သူငကိုမူရင်းရနေပြီးတော့support ပေးထားတဲ့အကောင်နော် support ပေးထားတဲ့ tag တွေရှိတယ်နော်အဲ့ဒီ tag လေးတွေကိုသုံးလိုက်တယ်ဆိုရင်ဒီအထက်မှာရှိတဲ့ဒီစာသားလေးတွေကိုeffect ဖြစ်သွားအောင်ပေါ့နော် effect ဖြစ်သွားအောင်အရောင်လေးတွေထည့်လို့ရတယ်ဒါမှမဟုတ် underline လေးတွေတားလို့ရအောက်က line တွေတားလို့ရဒါမျိုးလေးလုပ်လို့ရအောင်လို့ support ပေးထားတဲ့ tag တွေရှိတယ်နော်အဲ့ဒီ tag လေးတွေကိုအသုံးချပြီးတော့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒီစာသားတွေကိုပြင်ကြည့်မယ်နော်အဲ့ဒီ tag တွေကိုကြာဘာလို့ခေါ်လဲဆိုတော့ formatting tag တွေလို့ခေါ်နော် formatting tag ဆိုတာစာသားတွေကို format ဆိုတော့ပုံစံတစ်ခုထားတယ်ပေါ့နော်အဲ့လိုပုံစံတစ်ခုထားလို့ရအောင်လုပ်တဲ့ tag တွေကိုformatting tag လို့ခေါ်တယ်နော် formatting tag ကကျွန်တော်တို့ကအမျိုးအစားနှစ်မျိုးရှိတယ်နော်တစ်ခုကကျွန်တော် physical tag နဲ့နောက်တစ်ခုက logical tag ဆိုပြီးတော့နှစ်မျိုးရှိတယ်နော် physical tag ဆိုတာဘာလဲဆိုတော့အခုဒီလုပ်လိုက်တာ ਨੇ အရင်သူများကိုတခြားsoftware တွေမှာဥပမာကျွန်တော်တို့ဒီ Excel တွေပါမှာသုံးတဲ့အဲ့လိုလေExcel တွေမှာသုံးတဲ့အဲ့စကလုံးတွေကိုဘိုးတင်တယ်ဆိုပြီးတော့နေလိုက်ဒီမှာကျွန်တော်တို့ဒီမှာ notepad ထဲမှာဆိုရင်ကျွန်တော်ဒီမှာစာသားတွေကိုဒီစလုံးကိုဘိုးတင်နေတယ်ဆိုတော့ဘာလို့လဲဘာလို့ဆိုတော့ form လေးကိုလာပြီးတော့ကျွန်တော်ဒီမှာဘိုးတို့ item လေးတွေလုပ်နေလေနော်အဲ့ဒီသဘောတရားလည်းကျွန်တော်ဒီထဲမှာနေလာပြီးတော့အဲ့ဒီစာသားတွေဘိုးတွေလုပ်ချင်တယ် item လေးတွေလုပ်ချင်တယ်ဆိုရင်ကျွန်တော်ဒီပါလဲဆိုတော့ formatting tags တွေဒီ formatting tags တွေတော့နော် formatting tags တွေဒါတွေရှိပေါ့နော် formatting tags တွေဒါတွေရှိတယ်အဲကျွန်တော်လက်တွေ့သုံးကြည့်အောင်နော်အဲဒီအောင်တည်တံ့HTML file တစ်ခုလို့လာfor madd formatting.html ဆိုပြီးတော့တစ်ခုလို့နော်ပြီးတော့နောက် under ခေါက်ချဟုတ်ပြီနော်ကျွန်တော်တို့ဘာသာဆမ်းမလဲဆိုတော့ကျွန်တော်တို့ကစလုံးလေးတွေကိုဘိုးတင်ကြည့်ပဲနော်စကလုံးလေးတွေကိုဘိုးတင်ကြည့်ပဲနော်အဲ့ဘိုးတင်ကြည့်မယ်ဆိုတော့ကျွန်တော် paragraph လေးတစ်ခုလောက်ဖန်တီးလိုက်paragraph တစ်ခုဖန်တီးလိုက်မယ် sorry LOREM lorem တစ်ပိုင်း under နောက်တစ်ပိုင်း paragraph sorry paragraph LOREM lorem ဆိုရင်နောက်တစ်ပိုင်းဖန်တီးလိုက်မယ်နော်ကျွန်တော်ဒီ paragraph ကိုကြာကျွန်တော်ဘာလို့ချင်တာလဲဆိုတော့ဟိုဘိုးတင်တယ်နော်ကျွန်တော်ဒီဟာလေးဒီလိုပြန်လုပ်လိုက်မယ်ကျွန်တော်ဒီမှာ p tag ရှိရ p tag ဆိုတော့ကျွန်တော်ဒီ paragraph တစ်ခုလုံးကျွန်တော်ဘိုးတင်လိုက်ချင်တာဘိုးတင်တယ်ဆိုတော့စလုံးအမေကြီးနဲ့ထင်းသွားစေချင်တာနော်ထင်းသွားစေချင်တာဆိုတော့ဘာလုပ်မလဲဆိုတော့အထင်းထဲမှာထပ်ပြီးတော့nested ဒီ tag တွေကိုကျွန်တော် nested လုပ်ရတယ်နော် nested လုပ်ရဆိုတော့လုပ်ကြည့်အောင်ဘိုးတင်ရဆိုတော့ b လို့တစ်လုံးလေးရေးလိုက်ရမယ်ပြီးတော့ under ခေါက်ချလိုက်ပြီးရင်LOREM lorem ဆိုပြီးတော့လုပ်လိုက်နော်နောက်ပြီးတော့ control s နဲ့ save ပြီးရင်ကျွန်တော် open with slide server နဲ့ဖွင့်ကြည့်မယ်နော်ဒီမှာနော်ကျွန်တော်ဒီမှာစာပိုက်နှစ်ပိုက်ရကျွန်တော်ဒီမှာlorem exam စာပိုက်နှစ်ပိုက်ရတစ်ပိုက်ကိုကျွန်တော် u တန်းတန်းရေးထားတယ်နောက်တစ်ပိုက်ကိုကျွန်တော်ဗာရေးထားတယ်ဆိုတော့ဘိုးတင်ပြီးတော့ရေးထားတယ်နော်ဘိုးတင်ရေးထားဆိုဒီနှစ်ကောင်အခုကျွန်တော် font size လေးတွေကတေးနေဆိုတော့လည်းတော့ကြည့်ကြည့်မယ်ပြီးတော့ကျွန်တော်အခု CSS ကမတင်ရသေးဆိုတော့ကျွန်တော် CSS လုံးဝမပါဘဲနဲ့ဒီ HTML ကြီးနဲ့ပဲ HTML တစ်ခုတည်းပဲသုံးပြီးတော့လုပ်လို့ရတဲ့ပုံစံနဲ့သွားမယ် CSS သင်တော့မှ CSS နဲ့ချိန်ပြီးတော့သွားမယ်နော်အဲ့တော့HTML နဲ့ပဲစလုံး font ကြီးရအောင်ပေါ့နော်စလုံး font ကြီးမယ်ဆိုဘာလုပ်မလဲကျွန်တော်အရှင်းတော့သင်ခဲ့တယ်လို့ SQL style နောက်ကဘာလုပ်မလဲ font font size ဆိုပြီးတော့ဘာလို့တော့ထားလဲဆိုတော့ 25% လောက်ထားကြည့်နော်ပြီးတော့ကျွန်တော် control C ကောင်းတယ်မှလာပြီးတော့ control V နော်ကျွန်တော် CSS တွေပါရတော့ဆိုရင် CSS တင်ပြီးတော့ဆိုဒါတွေကျွန်တော်ဒီလိုမျိုး repeat လုပ်ပြီးရေးစရာမလိုနော်တနည်းအားဖြင့်တစ်ခါရေးလိုက်မှရနော် control S order tab ဒါဆိုရင်နော်ဒါကြောင့်ဒါခုနကကြော်ဒီမှာ site က100နဲ့နော် site 100မှာဖြစ်နေတဲ့ font size ကလေးလုပ်လို့နော်ဒီအောက်ကစာပိုင်းကဘာလို့ထားလဲဆိုတော့ဘိုးတင်တာဆိုစလုံးကိုအယောင်ပို့ပြီးတော့မဲအောင်လုပ်တာအယောင်ပို့မဲအောင်လုပ်တာနော်အဲ့ဒါဘာလို့ထားလဲဆိုတော့ဘိုးတင်တာနော်ဒါဆိုရင်ကျွန်တော်ဘာလုပ်တာဆိုတော့ဒီ B ဆိုတာကကျွန်တော် formatting tag အမျိုးအစားတစ်ခုနော်ဒါဆိုရင် formatting tag ဟုတ်ပြီဒါဆိုရင်ကျွန်တော်နောက်တစ်ခုကြည့်အောင်ဒါကြောင့်
ပြီးတော့ကိုကဘိုးတင်မယ်နောက်တစ်ခါကျစက်လုံးလေးတွေကိုဘာလုပ်ကြည့်မလဲဆိုတော့စောင့်ကြည့်မယ်နော်စက်လုံးလေးတွေစောင့်ကြည့်မှာဆိုတော့ကျွန်တော်နည်းမြင်သာတင်သာရှိအောင်လို့ဟိုကျွန်တော်တို့ဒီဟိုမြင်သာတင်သာရှိအောင်ဒီအပေါ်မှာလာပြီးတော့ဟို heading တစ်ခုလုပ်လိုက်မယ် h1 တစ်ခုလုပ်လိုက်မယ်နော် this is a heading ပေါ့နော်heading လုပ်ပြီးတော့အဲ့ဒီ heading ကိုမှဘာလုပ်လိုက်မလဲဆိုတော့ဟိုစလုံးပြန်ဆောင်းလိုက်မယ်နော်ဒီလိုလုပ်လိုက်အဲ့လိုမျိုးနောက်ကကျရင်ဒီလို I နဲ့အရင်ရေးပြီးတော့ this is a heading နော်ဒီလိုပဲလုပ် control s order tab sorry အဲ့ဒါနော်ဆိုရင်ကျွန်တော်တို့ဒီမှာအဲ့မှာနော် this is a heading ဆိုဒီ heading ရဲ့အပါဖြစ်တယ်ဆိုတော့အကြီးဆုံးဖြစ်တယ်နော်sorry အကြီးဆုံးဖြစ်တာမဟုတ်ဘူး။စောင်းနေပြန်နော် italic ဖြစ်တယ်နော် italic ဖြစ်တယ်အဲ့ဒီစလုံးကိုကျွန်တော် font size ကြည့်မယ် style font size ကျွန်တော် 40% လောက်ထားကြည့်လိုက်နော် control s order tab အဲ့တော့ပို့ပြီးအသိတာပဲနော်စလုံးကစောင်းနော် italic ဟုတ်ပြီအဲ့တော့ကျွန်တော်တို့ဘာသာလဲဆိုတော့ကျွန်တော်ဒီမှာ underline နော် underline လုပ်ကြည့်မယ်ဘယ်ကောင် underline လုပ်ကြည့်ကြရင်ကောင်းမလဲဆိုတော့ underline လုပ်ကြည့်မယ်ဒီနောက်ဆုံးဒီကောင်လေးကို underline လုပ်ကြည့်မယ်နော် NECSS ဒီကောင်လေးကို underline လုပ်ကြည့်မယ် underline လုပ်လို့ဆိုတော့လုပ်ချင်တဲ့ကောင်စီသွားလုပ်ချင်ကောင်ဒီကောင်နော် underline လုပ်လို့ဆိုတော့ Q လို့ရေး under ခေါက်ချလိုက်ပြီးတော့ဒီကောင်ကို control x ဒီနောက်ကလာ control v နော် control s order tab run ကြည့်ဒီမှာနော်ကျွန်တော်ဒီမှာ underline တာနော်ဟုတ်ပြီနောက်တစ်ခုသွားကျွန်တော်ဒီမှာ strike ဆိုတာကကြတော့ဟိုဟာစလုံးနော်ကျွန်တော်စလုံးတောင်းမြက်ဖြစ်တာအခုမှကျွန်တော် promotion တွေပါရတာမျိုးလိုပါလေ promotion ဥပမာဟိုတင်တန်းကြီးကဥပမာဟိုတသိန်းထားတော့တင်တန်းကြီးတသိန်းကို8000နဲ့ရတာဒါပဲဒါမျိုးနော်ကျွန်တော် promotion တွေပါပေးနေတာမျိုးဆိုရင်ဒီ strike ကိုလည်းသုံးလို့ရတယ်နော် strike ကိုသုံးလို့ရတယ်strike ကိုdelete ရတယ်အတူတူပဲထင်တယ်နော်အဲဆိုရင်ကျွန်တော် sample ကြည့်အောင်အဲ့တော့ဆိုရင်ကျွန်တော်ဒီလိုကြည့်ရမယ်ဒီအောင်မှာဥပမာnoun ဒီလိုလဲfire h2 လောက်နေလိုက် h2 အဲ့လိုဒီ noun အခုကဘာလဲဆိုတော့ noun ဟို8000ဟောဒီတော့မှာ8000 sorry 8000 mm key ပါနော်အရင်တော့လောက်လဲဆိုတော့ဟို block မှာဆိုရင်20% off နော် 20% off အရင်တော့ဘယ်လောက်လဲဆိုတော့တသိန်းနော်အဲ့တသိန်းဒီတသိန်းဆိုရဲတသိန်းကိုဒီတသိန်းဆိုရဲကောင်ကြီးဘာလို့ချင်တာလဲဆိုတော့ဖြတ်ပေးချင်တယ်နော်အရင်တော့တသိန်းနော်ဒါကြောင့်ပြောင်းပြန်တော့ပြင်ထားလိုက်နော်အရေးကြီးတော့ဒီဟိုဖြစ်တာတည်တည်ချင်တယ်အဲ့တသိန်းဘာလို့ချင်တာလဲဆိုတော့ဖြတ်ချင်တာနော်တသိန်းမဟုတ်ဘူးရော8000ဆိုတဲ့အကြောင်းပြချင်တာတော့ဘာလို့မလဲဆိုတော့ဒီရှိလေးနဲ့ခွာပြီးတော့ strike ဒီမှာ strike လို့ရွှေ့ပြီး control x control v control s ပြီးမှာဒီတိုင်းဒီမှာကျွန်တော်ဒီမှာတသိန်း mm ကပါဖြစ်နေတယ်ဆိုတော့နော်ပြန်တယ်နော်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်ကဒီ h2 နဲ့ရေးချလိုက်ဟိုဖြစ်တယ်နော်နောက်တစ်ခါကျတော့ဘာလုပ်မလဲဆိုတော့ဒီမှာunderline ပြီး strike ပြီးသွားပြီနောက်တစ်ခါunderline ပြီးသွားပြီနော် underline ပြီးသွားပြီ strike ပြီးသွားပြီနောက်တစ်ခါset နော်ဟို set ဆိုတာကsuper secret တဲ့နော်ဒီကောင်အရှိကောက်ကဒီလိုမှတ်ထားမှာနော်သူရဲ့ဟိုအရှိကောက်ကဘာလဲဆိုတော့ SUB super SCRIPT super secret တက်နော် super secret တက်နော်အကောင်ကိုကျွန်တော်တို့ပြန်မှာသုံးတာလဲဆိုတော့ဥပမာကျွန်တော်တို့ကဟိုအလီပါရင်ပါလေဟို33လေးကိုပါညာအဲ့ဒီလိုမျိုးပြချင်ဆိုတော့နော်ဟောကျွန်တော် h1 နဲ့ h2 နဲ့ပဲထိုင်ကိုလို့ရေးလိုက်ဥပမာ10စပေါ့နော်10စဆိုရင်10နဲ့ဒီလိုမျိုးရေးမယ်နော်10စဆိုတော့ဒီကောင်းပါဝါတဲ့10စမဟုတ်ပါဝါတဲ့10စတင်ချင်တာမျိုးဆိုရင်ကျွန်တော်တို့ကဘာလို့ချင်တာအဲ့ဒီမှာအရှိရနေပြီးတော့ခုနက SU P ဖြစ်တယ်နော် SUP က super secret နော် SUP လို့ရေးဒီကောင်လေးကိုလာပြီးတော့ control x control v နော်နောက်ပြီးတော့ဒီကောင်လေးကိုကပ်ပြီး control s order tab sorry နော်ဒီမှာဘာဖြစ်လဲဒီမှာ10ကို power တက်10တင်တာနော်
အဲ့ကောင်လေးဒီကနားလေးမှာလာပြီးထားလိုက်ပို့ကြည့်ကောင်းတယ်အဲ့တော့ကျွန်တော်ဒီမှာဒီကောင်လေးကိုလာပြီးတော့ control x control v ဟုတ်ပြီအဲ့ဆိုရင်ကျွန်တော်ပါကြအောင်လဲအဲ့ဒါပါကြအောင်လဲဆိုတော့ကျွန်တော်ဒီမှာSUB ကကျတော့ပမာသုံးတယ်ဆိုတော့စလုံးကိုအောက်ဖက်မှာပြန်ပြီးသုံးတယ်ဥပမာ chemistry မှာဆိုရင် chemistry ရဲ့ဟိုကျွန်တော်ဓာတ်ပေကဟိုဟာလေးနေဟိုဓာတ်ပေအခေါ်ဝေါ်လေးဥပမာရေးဆိုရင် H2 လို့ပါပဲအဲ့လိုမျိုးဟိုအောက်က2ကိုအောက်ဖက်မှာပေါ်စေချင်တာမျိုးတွေပါလို့ဆိုရင်ဘာလို့သုံးလဲဆိုတော့ဒီအောက်ကဒီ sub ကိုသုံးတယ်နော်ဒါကကျ subsecret touch လို့ခေါ်တယ် SUB SCRIPD subsecret touch လို့ခေါ်တယ်နော်ဒီကောင်လေးကဟို project တွေမှာဟိုတစ်ခါရောက်တော့ထည့်ရအောင်နော်အမြဲတမ်းမလို့ပေါ့အဲ့တော့တည်ထားရရှိအောင်တော့ရေးကြည့်လိုက်မယ်နော်အဲ့ဒီမှာ H2 ကိုရေးကြည့်လိုက်နော် H2 ကိုဆိုတော့ H ရေးချင်တာ H2O နော် H2O ဒီလိုရေးလိုက်ပါဦးH2O နော် H2O မှာဒီ2ကိုဘာလို့ရှင်းတာလဲဆိုတော့2ကိုအောက်ကိုကြာချင်တာဆိုတော့ SUB နော်SUB နော်အောက်ကိုကြာချင်တာ subsecret က SUB နော်အဲ့ကောင်လေးကို control x control v နော်ကျွန်တော်ဒီကောင်လေးကိုပြန်ထုတ် control x control v ပြီးတော့ဒီကောင်လေးကိုကပ်ပြီးနော်ကိုကပ်ပြီးလိုက် okay control s order tab နော်အဲ့ဒီမှာပြောင်းတယ်မှာ h2 နော် h2 okay အဲ့ဒီကောင်လေးကိုဒီကောင်လေးက H2O ဟောပိတ်သွားဆိုတော့ H2 ဖွင့်မယ် H2 ပိတ်ပြီးနေထည့်အောင်ရေးကြည့်မယ် Control X Control V နော် Control S ဟောတတ်တာကျော်ဒီမှာ H2O ဒါဆိုရင်10စာနော်10စာမဟုတ်ပါဝါတဲ့10ရက်တက်တယ်နော်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ဘာသုံးရသေးလဲဆိုတော့ကျွန်တော်ဒီမှာMARK mark tag တော့ရှိတယ်နော် mark tag ဆိုတာကကျတော့ဟိုကျွန်တော်ဒီမှာမှတ်ထားလိုက်ပြီနော်ဟိုမေ့မှာဆိုတော့မှတ်ထားလိုက်ပြီမှတ်ထားတာကိုမေ့ကြတယ်နော်အဲ့ mark tag ဆိုတာကျစလုံးလေးတွေကိုကျွန်တော်တို့တခုခုရွေးချယ်ပြီးတော့ marking ပေးထားချင်တာမျိုးဆိုရင်ကျွန်တော် mark tag ကိုသုံးတယ်နော်အဲ့လိုသုံးကြည့်အောင်ဆိုတော့ကျွန်တော်ဒီဘက်တခုကိုလုပ်ကြည့်အောင်လဲဆိုတော့ဥပမာဒီ lorem ကိုမှဒီနားလေးနော်ဒီနားလေးကိုဘာလို့ကြည့်မလဲဆိုတော့ mark tag လုပ်ကြည့်မယ် mark tag ကကျတော့ तू ကဒီနားမှာဒီလိုမျိုးရေးမပေါ်ဘူးဖြစ်နေနော် MARK mark အဲ့လိုမပေါ်ဆိုတော့ဒီလိုမျိုးရေးကြည့်မှာဖြစ်မယ်နော် MARK mark ဒီလိုလုပ်ကြည့်မှာဆင်ပြေနော်ဒီလိုမျိုးလုပ်ကြည့်မှာဆင်ပြေနေမယ်ပြီးတော့ဒီကောင်လေးကို control x ဒီနောက်လို့လာပြီးတော့ဒီနောက်တော့ဘယ်လိုလဲ control v control s ပြီးတော့ order tab ဒီမှာဆိုရင်ဒါကျွန်တော်စာသားတစ်ခုကိုကျွန်တော် marking လုပ်ထားတယ်နော်စာမှတ်ထားရဆိုတဲ့သဘောမျိုးလေးနော်လုံးဝထင်းရပါတော့ဟိုအကုန်လုံးနဲ့မှထင်းပြီးတော့မှတ်ထားကျင်တာမျိုးဆိုရင်ဒီ marking tab လေးကိုသုံးတယ်နော် mark tab လေးကိုသုံးတယ် okay အဲဆိုရင်ကျွန်တော်ပါကြသေးလဲဆိုတော့ဘာကြောင့်လဲဆိုတော့ကျွန်တော် delete နော် delete ရကြတော့ခုနကဟိုကျွန်တော် strike နဲ့အတူတူပဲနော် delete ရ strike နဲ့အတူတူပဲအပြင် insert tab big tab small tab ရှိမယ်နော်အဲ့ဒါလေးကျွန်တော်သုံးကြည့်အောင် delete လေးသုံးကြည့်အောင်နော် delete ရခုနနဲ့အတူတူပဲဆိုတော့ကျွန်တော်ဒီနားမှာဒီဟာလေးကျွန်တော်ဒီနားလေးနော် delete လုပ်ကြည့်မယ် delete tab လေးသုံးကြည့်မယ်del နော် delete ဖွင့်မယ် delete ပေးမယ်ဒါလေးကို control x control v control s order tab လို့ဒါကြီးပဲပေါ်လာဒါဆိုကြောကြည့်လိုက်မယ်ပြောတာအဲ့ဒါနော်ဒါ delete tab နော် delete tab နော်delete tab ကခုနကကြောဒီဟိုကနေဟို strike နဲ့တဘောရရင်တော့တူပဲနော်ဒါပေမဲ့ဒီ strike ကပို့ပြီးတော့ဟွာဖြစ်မှထင်တယ်ပို့ပြီး strong ဖြစ်တယ်ထင်တယ် strong ဖြစ်တယ်ပို့ပြီးထင်းတယ်ကန်စားနော်ကျွန်တော်ဘိုးတင်ထားလို့လားမသိအဲ့ဆိုရင်ဟုတ်ပြီနောက်တစ်ခုကကျွန်တော်ကြည့်အောင်နောက်တစ်ခုကဘာလို့မလဲနောက်တစ်ခုကdelete လုပ်တာဆို insert လို့အဲ့ delete လုပ်တာရဲ့စာရေးပေးနာမှာကိုကဟိုနောက်ထပ်စာသားတွေပါတွေကိုဟို insert ပြန်ပြီးအစားထိုးတာပေါ့နော်ဥပမာဒီစာသားကိုပဲပြန်ပြီးတော့အစားထိုးတာတွေပါလေဆိုရင်ကျွန်တော်ဘာလုပ်မလဲဆိုတော့နော်ဆိုတော့ ins နော်အဲ့ delete တော့နော်အဲ့တော့ control x insert ပြန်ပြီးတော့ဟိုအဲ့စာသားအစားကိုပြန်ပြီးတော့ဘာလုပ်ထားလဲဆိုတော့အစားထိုးထားတဲ့ပုံစံမျိုးလေးသုံးရင်လည်းဆိုရင်
နော်ဒီမှာဆိုရင်ဒီစာသားဖြတ်တယ်ပေါ့နော်ဒီစာသားဖြတ်တယ်ဒါပေမဲ့ဒီစာသားကိုပြန်ပြီးအစားထိုးပြီးထည့်လိုက်တယ်ဆိုတဲ့သဘောမျိုးဆိုရင်ကျွန်တော်ဘာသုံးလဲဆိုတော့အဲဒီ insert နော် ins ဆိုတဲ့တက်လေးကိုသုံးတယ်နော်ဒီကောင်ကဒီဟိုက underline နဲ့တော့ဟိုနည်းနည်းပုံစံလေးတူတယ်နော် underline နဲ့ပုံစံတူဟုတ်ပြီအဲဒါဆိုရင်ကျွန်တော်ဘာကြောင့်လဲ insert တက်ပြီး big tag ရဲ့ small tag ရှိမယ်နော် big tag small tag ကကြတော့သူကကျတော့ဘယ်လိုလဲဆိုတော့ကျွန်တော်အခုလက်ရှိရေးလိုက်တဲ့စာသားရဲ့ font size ပေါ့နော်ဥပမာကျွန်တော်60 pixel ထားမယ်ဆိုရင်အဲ့ကောင်က unit တစ်ခုစာပေါ့နော်60 pixel 70 pixel အဲ့လိုမျိုးကြီးနေပါနော်အဲ့ကျွန်တော်ဒီ big tag ထားလိုက်တယ်ဆိုရင်အဲ့တစ်ခုကunit တစ်ခုစာပို့ပြီးကြီးနေနော်အဲ့ကြည့်အောင်ကြည့်အောင်ဆိုတော့ဒီဝတ်တက်ခုတော့မလုပ်တော့နော်အဲ့ကျွန်တော်ဒီနောက်ကိုဒီကောင်လေးကိုလာပြီးတော့ဒီကောင်လေးကိုလာပြီးတော့ဘာလုပ်လဲဆိုတော့PIT bit tab ထားမယ်နော် bit tab control x control v control s data okay အဲ့ဒါဒီမှာကျွန်တော်ဒီမှာမြင်နေရနော်ဒီမှာ bit tab နော်ဒီလေးကဘာဖြစ်နေလဲဆိုရွေးပြီးတော့အနာလေးက pixel တစ်ခုစာကြည့်နေအကဲဒီကောင်25 pixel ရှိရဆိုဒီကောင်က26 pixel စာပေါ့နော်အဲ့လောက် unit တစ်ခုစာလောက်ကိုကြည့်ရနော်ဟုတ်ပြီအဲ့ဆိုတော့ bit tab ဆိုရပြောရရင်တော့ small tab လည်းကြည့်ပါနော် small tab ကလည်းsmall tab ကလည်းbit tab okay အဲ့ဆိုကျွန်တော်ဒီမှာဒီနားလောက်ကိုလာပြီးတော့ small tab လေးလောက်ထားလိုက် SME small tab လေးကိုလောက်ထားကြည့်မယ်ပြီးတော့control x control v နော် control s order tab ဒါဆိုရင်ကျွန်တော်ဒီမှာဒါကပုံမှန်စာလားနော်ဒါပုံမှန်စာလားနော်ဒါကကျတော့ကျွန်တော်ဒီဟာလေးကကျွန်တော်တို့သိအောင်လုပ်လိုက်တယ်ဟာနော် small tab ထိုက်တယ်ဒီဘက်ဒီမူရင်းရှိရကျွန်တော်ထားလိုက်25 pixel ထပ်ပါလို့ဒါဆိုတော့ပြန်ပြီးတော့ unit တစ်ခုစာပြန်ပြီးတော့ပြန် short ချတယ်နော်ဟုတ်ပြီဆိုရင်ကျွန်တော်ဒီမှာစုံသွားပြီနော်စုံသွားပြီဆိုတော့ကျွန်တော်ဘာကြံလို့လဲဆိုရင်ကျွန်တော်strong tab နဲ့ကျွန်တော် em တက်ကြံတယ်နော် logical တက်တယ် logical ဒီကဒီ strong tab ကဘာနဲ့တူလဲဆိုတော့ကျွန်တော်bold tab နဲ့တူတယ်နော် em တက်ကဘာနဲ့တူလဲဆိုတော့ emphasize ဒီသူ့ရဲ့အဓိပ္ပာယ်ဒီ strong tab အဓိပ္ပာယ်ကျတော့အဓိပ္ပာယ်ကျဘယ်လိုလဲဆိုတော့သူက bold tab လို့ပဲနော်အလုပ်လုပ်တာ bold tab လို့ပဲဒါပေမဲ့သူကကျတော့ဘယ်လိုရွေးတက်တုံးလဲဆိုတော့သူကအဲ့ဒီစာသားလေးကအရေးကြီးရပေါ့နော်အရေးကြီးရအောင်မြင်စေချင်တာနော်အရေးကြီးကြောင်းသိစေချင်တာမျိုးဆိုရင်ကျွန်တော် strong တက်တုံးတယ်နော်ဒီစာ bold တက်တုံးတဲ့ကိစ္စတော့မရှိဘူးအတူတူပဲနော်အလုပ်လုပ်ဖို့အတူတူပဲနောက်က em တက်ကလည်းသူကဟိုနဲ့အတူတူပဲနော်ဟိုidea လေးနဲ့အတူတူပဲနော်သူကကျတော့ဘာလုပ်ချင်တာလဲဆိုတော့ဟိုစလုံးကိုစောင်းချင်နော်စလုံးစောင်းချင် emphasize ဆိုတော့ဟိုသူအရေးပေးပြီးတော့မြင်ချင်တာပေါ့နော် emphasize နော်အဲ့လိုရွေးချက်ဒီနှစ်ခုကိုကျတော့အဲ့ဒီရွေးချက်အတွက်တုံးတယ်နော်ကျန်တဲ့ဟာတွေကတော့ဒါပုံမှန်ပဲ logical ဒါကြောင့်မလို့သူတို့ physical တက်လို့ပါနော်ဘာရေးလိုက်တဲ့အတိုင်းပဲဖြစ်တာ ਨੇ ဒီကောင်ကြနေသဘောတရားပိုင်းတွေးရတဲ့ပါသွားလို့နော်အဲကြောင့်ဒီကောင် logical တက်အမျိုးကိုစားလို့ပြောနော်ဟုတ်ပြီနော်ဒါလေးကပိုင်းလဲဆိုတော့ formatting တက်တယ်နော်ဒါဒီဟာကြီးကျွန်တော်အခုဒီမှာလုပ်တယ်ဆို CSS လည်းတစ်လုံးမှမပါဘူးနော် CSS အခုညီကြတစ်ခုမှမပါဘူးလေဘာပဲသုံးသွားလဲဆိုတော့ဒီ HTML တက်လေးတွေပဲသုံးပြီးတော့လုပ်တာနော်ခုနကကျွန်တော် style ထဲမှာကျွန်တော် color ဘာညာထည့်ရဆိုရင်တော့ဒါဘာလဲဆိုတော့ဟို CSS ရဲ့ effect မကင်းဘူးလို့ပြောလို့ရတယ်နော်ဒီမှာကျတော့ဘာလဲဆိုတော့ကျွန်တော်ဒီ HTML ရဲ့အကူအညီပဲယူပြီးတော့ HTML တက်ရဲ့အကူအညီပဲယူပြီးတော့ပေါက်လာတယ်ဆိုတော့စာသားတွေကိုပုံစံလေးချပါတော့နော်တက် format လုပ်တယ်ဆိုတာစာသားတွေပုံစံလေးချ style ချရပါတော့ style တာလို့ဒါဆို style လေးလုပ်လိုက်တော့နော်ဒါမျိုးပြောနော်ဒီတင်လာတော့ပါမယ်နော်ကျွန်တော် format ချလေးတေချာသိပါဆိုတော့နောက်တစ်ခါကျမှပြန်ပြီးတွေ့ကြမယ်နော်